ာလီဇော့ပါဒီကနေ့ဇူလိုင်လ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့နေ့စဉ်သတင်းတွေကိုကျမမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပရခိုင်လီဘေးကစီရဲ့အတွက်ဆန်အိတ်တွေကိုနေလွန်ဝန်ကြီးလက်မှတ်မပါလို့ဆိုပြီးစစ်တွေကြောက်တန်းဂိတ်မှာတာစီခံရတဲ့သတင်းတန်တွေးကော့ကားလန်တစ်လျှောက်ကလန်းအရီယာနဲ့မလူကင်းတဲ့အဆောက်အဦတွေကိုဖိရှားဖို့ပြည်နေလန်းဦးစီးဌာနကညွှန်ကြားထားတယ်ဆိုတဲ့သတင်းနဲ့ကရှင်ပြည်နယ်ဝိုင်းမော်မြို့နန်းဆန်ရရွာမှာစစ်ကောင်စီတပ်နဲ့ KIA တပ်တို့စီးရီးတင်းမာနေတဲ့တဲ့င်းစားတဲ့တဲ့င်းတွေအပါအဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်လီဘေးသင်ပြည်သူတွေအတွက်ဆန်ရိတ်ခါထောက်ပံ့မဲ့ကိုရော်တဘွားနဒီအဖွဲ့တို့ဟာစစ်တွေမြို့ကကြောက်တန်းဂိတ်မှာနေလုံဝန်ကြီးရဲ့ခွင့်ပြုချက်မပါလို့ဆိုပြီးတားမြစ်ခံခဲ့ရပါတယ်ဇူလိုင်လ5ရက်နေ့မနေ့ကစစ်တွေမြို့ကနေပုံနှုံကျုံမြို့နေတော်ဖျားရှောင်းဒီသားမှာရှိတဲ့ရွာပေါင်း10ရွာကမုံတိုင်းတင်ပြည်သူတွေအတွက်ဆန်အိတ်တွေထောက်ပံ့ဖို့သွားရင်တာစီခံလိုက်ရတာပါပုံနှုံကျုံမြို့နေအုပ်ချုပ်ရေးမှူးရဲ့ခွင့်ပြုထားတဲ့ထောက်ခံစာကိုပြခဲ့ပေမဲ့လေအဲ့ဒီဂိတ်ကလက်မခံဘူးလို့သိရပါတယ်နောက်ပိုင်းတနာရီကျော်လောက်မှပဲသွားခွင့်ပေးခဲ့တယ်လို့ကိုတော်သဘောအနတီကမိန့်ပါတယ်နေလုံးကြီးထောက်နေလုံးကြီးလက်မပါလို့ပါမရှိပါမလားဆိုပြီးတော့တော့ပြန်ခဲ့ပခိုင်းတယ်ပါ။ပုံနာကျွမ်းမို့နေဒီခုခိဆိုင်ကပုံနာကျွမ်းမို့နေတော်ဖေးရှောင်းနေစားရဇမ်းမတိရှောင်းနေစားရပါ။ပုံနာကျွမ်းမို့နေတော်ဘွားဒီနေ့ခေါင်းမှုချရပြီးတော့ပါ။နောက်ကတော့လို့ကိုတော့ခေါင်းမှုချရပြီးတော့ပါ။အဲဒီကပုံနာကျွမ်းကဝယ်ယူရတာဆောင်ဘူးလေစိုက်တော့ဝယ်ယူစားအားရှိပါလေ။အဲ့ဒီနေ့ကတားဆီးခံလိုက်ရလို့ဆန်အိတ်တွေကိုဆက်လီနဲ့လာတီကြမြေဒေသခံတွေလေအရှင်တရက်နင့်နာသွားခဲ့ရတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့လေကိုတော်တဘွားနဒီကဆက်လက်မိပါရီ။မုံတိုင်းတဲ့ပြည်သူတွေကိုကူညီပေးနေတဲ့ပြည်ရင်းပြယာဟိတအဖွဲ့တွေ NGO INGO စတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုခီးတွာလာခွင့်ပိတ်ပင်ထားလို့မုံတိုင်းတဲ့ပြည်သူတွေဟာလုံလောက်တဲ့ထောက်ပံ့မှုတွေမရလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်ရခိုင်ပြည်နယ်ကတန်တွေးမျိုးနဲ့ကွာမျိုးအကြာကားလန်းတစ်လျှောက်ကဆိုင်ခန်းတွေနဲ့အဆောက်အဦတွေကိုလမ်းနေနမိတ်နဲ့မလူဘူးဆိုပြီးပြည်နယ်လမ်းဦးစီးဌာနကဇူလိုင်လ10ရက်နေ့မှာနောက်ဆုံးထားဖိရှားခိုင်းနေပါတယ်တန်တွေးခရိုင်ကွာမြို့နေလမ်းဦးစီးဌာနဦးစီးအရာရှိမြို့ပြမင်းတီဟာဝင်းရဲ့လက်မှတ်နဲ့ဖေရှားခိုင်းတဲ့အဲ့ဒီညွန်ကြားစာကိုဇွန်လ28ရက်နေ့ကလေးကဆိုင်ခဲနဲ့အစာဦးပိုင်ရှင်တွေထံကိုပေးပို့ထားတယ်လို့လည်းသိရပါတယ်။အဲ့ဒီညွန်ကြားချက်အရာဆိုရင်ကွာမြို့နေရဲ့အဆုံးကြောက်ရွှွန်ကနေတန်တွေးမြို့အကြားကားလက်တစ်လျှောက်ကနေအင်ဆိုင်ခဲရီဟာလမ်းနေနမိတ်အထိအခိုင်အမာဆောက်လုပ်ထားတာတွေကိုဖေရှားခိုင်းတာလို့ကွာမြို့ခံတယောက်ကပြောပါတယ်။အဲ့ဒီလမ်းတစ်လျှောက်မှာကြေးဝပေါင်း50လောက်ရှိပြီးလမ်းမအနားမှာဆောက်ထားတဲ့ဆိုင်ခန်းပေါင်းကတော့50ကျော်ရှိပါသေး။မြို့ကြားချက်မှာပါတဲ့အချက်တွေကိုမလိုက်နိုင်ဘူးဆိုရင်လမ်းဥပဒေအရအရေးယူမယ်လို့လည်းဖော်ပြထားပါသေး။ရခိုင်ကမြို့နယ်တချို့မှာအခုနှစ်မိုးရသည့်စပားကြီးနှုန်းဟာအရင်နှစ်ကထက်ဈေးနှစ်ဆနီးပါးတက်လာလို့စပားတူလောင်သူတွေတွက်ရှည်ကိုင်းနေကြတယ်လို့လည်းသိရပါသေး။တန်တွေးမျိုးနေမှာဆင်းသွေးလက်မလီခါနဲ့ချမ်းမလီစပါးမျိုးတွေဟာအရင်နှစ်ကတည်င်းကိုငွေ11,000ကနေအခု16,000အထိဈေးတက်နေပြီးတော့အဝေးလိုက်နေတယ်လို့ဒေသခံလေသမားတွေအစည်းကနေသိရပါတယ်။ကွာမျိုးမှာဆိုရင်လေဆင်းသွေးလက်ရာထွန်းစားရစပါးတွေဟာအရင်နှစ်ကတည်င်းကိုငွေကျပ်12,000ကနေအခုနှစ်မိုးရီမှာတည်င်းကို18,500အထိဈေးပေါက်နေတယ်လို့လည်းပြောကြပါတယ်။အခုလိုစပားစည်းကောင်းလို့စပားတွေအများကြီးတူလောင်ထားတဲ့ကွန်တီတွေဟာတွက်ရှည်ကြိုက်ကြပေမဲ့လေသမားတွေကတော့ကိုစိုက်တဲ့ဆန်ကိုကိုပြန်ဝေစားနေရတဲ့အခြေအနေရောက်နေတယ်လို့လေသမားတွေကပြောပါရီမိုးခေါင်မုန်တိုင်းအပြီးမှာစစ်တွေပေါက်တော့ပုံနှကျုံရတိတော်နဲ့မရာဦးစားတဲ့မြို့နယ်တွေမှာစပားစိုက်မဲ့လေအေကအများပြားစိုက်ပျိုးလို့မရတော့သလိုမြို့စပားတွေလေးပျက်စီးကကျွေးရီနော်ရီတောင်းနဲ့ရှိတေဆုံးကုန်လို့အခုလိုမိုးကာလစပားစိုက်အချိန်မှာလေသမားတွေအတွက်ခက်ခဲကြက်တီးနေကြရတယ်လို့လေသိရပါတယ်။မိုးခါမုန်တိုင်းကြောင့်လေသမားတွေဟာရှိတဲ့ငွေတွေနဲ့အိမ်ပြန်ပြင်ဆောက်လိုက်ကြရလို့လေထဲမှာတက်မြေဩဇာတောင်မတုံးနိုင်တော့ဘူးလို့ပြောကြပါတယ်။ခုဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်။ကရှင်ပြည်နယ်ဝိုင်းမော်မြို့နယ်ကနန်းဆန်ရရွာမှာစစ်ကောင်စီတပ်နဲ့ကရှင်လူလဲ့ရေးတပ်မတော် KIA တို့ဟာလေးရတာတိုက်ပွဲဖြစ်ပွားနေပြီးစစ်ရေးတင်းမာနေတယ်လို့ KIA ပြောခွင့်ရသူဘုံမွန်ကြီးနော်ဘူးကပြောပါရီ။ပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကနေစပြီး KIA ဌာနချုပ်ရှိရာလိုင်ဇာမြို့နယ်9မိုင်ကျော်လောက်ပေးဝေးတဲ့နန်းဆန်ရရွာဖက်ကိုစစ်ကောင်စီတပ်ကအင်အားအလုံးကြီးနဲ့ဝင်ရောက်လာရကနေ KIA နဲ့စတင်တိုက်ပွဲဖြစ်ပွားနေကြတာပါ။တိုက်ပွဲဖြစ်တဲ့ဒီနန်းဆန်ရဘက်မှာလည်းအဲရွာကပဝန်းကျင်လောက်ပါဖြစ်တယ်။နောက်ဒီ
แต่ป่วยแม่นามาพิษเนี่ยมันหกเด็ดไม่สักป้าเป็นมาเลยตัวเล่นชีนปิดาชีบาร์ดิมันเนี่ยคู่ที่การอบามาตั้งแต่ตอนนี้มาจะเอาแบงยิงเนี่ยบาร์เลยแล้วมาซีเย่เนี่ยแบงชีนสุรุชินอตัวเออที่จงเดียวแบงยุกทำชีวูมันเนี่ยงานเนี่ยไปเลยตัวสิกุลิแบงทับทูร์ฮานาโกตุยาบาร์เลยอะไรจังซีเย่ชีเนี่ยรอดิมันเนี่ยต้องไปพิบาร์เลยนั่นแสดงว่าดีตาแข็งง่ายนิบาลเราค่ะจุฬาลัตรงยันในไต้หวันทราบชื่อเสียงกันเลยก้าชาวเต็งนี่จะยาบีนี่จีน่าบ่มเนี่ยนี่จีน่าหลังจากการเรียนเลยตัวลำชีโรบุลูติยาบารีปีเกเรจุฬาลัตเซชาวยันนี่ก้านี่จีน่ามีมาสิเอวีลาเตตีที่ยกกุศลไปจีนังกูกี่อายุก็ติดขัดลูสกังสิกาสุสวีบินเอาไปกี่อายุฐานะชุดหลังจากมีอนาคตสกังสิตก้าอีอาลงยินในไต้ขันนี่จะรับเลยพี่บารีอเมริกันนายเป็นซีบีเนียบีนีฟิลาเดลเฟียมิวกาคินเซสินยกเว้นมาอยู่หลายๆตรงเย็นนี้ยาบายงับสิบกว่าเกเรแต่เนปจิเข้ามุมมาลูเลียวเตซงมีเลียวเดียร์ยาเคบารีแต่เดียร์เตียคันริโกเลพามีทารีลูยิตเตฟุยกาตีพิทาบารีจีกาวุสงวัทารีมิวดาติยากูยิตเตฟุยกาพามีเคบีไรฟิตเลนเอปิสโตเตเลกุเลตุยารีลูสุทาบารีပီဂရီဂျူလိုင်လနေ့ရက်နေ့ကလေမေရီလန်ပြည်နယ်ဘော်တီမိုးမြို့လမ်းမပေါ်မှာတနက်ပစ်ခတ်မှုဖြစ်ပွားခဲ့လို့လူနှုဦးတည်ဆုံးပြီး28ဦးဒဏ်ရာရခဲ့တယ်လို့လည်းသိရပါဗျ။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါ ರೀ အားလုံးရှင်လန်းရှမ်းပြေကြပါစီ